EV ကားတွေရေထဲဖြတ်မောင်းရင်အန္တရာယ်ရှိလားအခုတလောရန်ကုန်မြို့ရဲ့လမ်းမတွေအကုန်လုံးကလည်းရေမြုပ်နေတော့တကယ်လို့ကားမောင်းရင်းနဲ့ကိုက EV ကားကိုမောင်းရင်းနဲ့လျှက်စစ်ကားလည်းဖြစ်တယ်အဲ့မှာရေကြီးကလုံးဝမြုပ်နေတဲ့ဟာယူလည်းတွေ့တဲ့အခါကျတော့ကိုကရှေ့ဆက်ပြီးတော့မောင်းအောင်မလားမမောင်းရဘူးလားတွေ့ဝင်နေတဲ့ဟဲ့ဆိုလို့ရှိရင်ဒီဗီဒီယိုကြည့်သွားပေးပါဒီဗီဒီယိုမှာတော့အဲ့လိုမောင်းလို့ရှိရင်အန္တရာယ်ရှိမလားဘာဖြစ်မလဲနောက်စီကားတွေနဲ့ရှင်ရောပို့ပြီးတော့ခံနိုင်ရှိရလားမရှိဘူးလားနောက်ပြီးတော့ဘလိုမျိုးကြာရက်လို့ရှင်အန်ဒီရှိမလဲစောင်းရန်ရှောင်းရန်ဒါတွေအားလုံးကိုကျွန်တော်ပြပေးသွားမယ်ပထမဆုံးတစ်ချက်ပြောချင်တာကြတော့လျှက်စစ်ကားတွေကိုကျွန်တော်တို့လျှက်စစ်ကား EV ကားဆိုပေမဲ့ရေပေါ်မှာဖြတ်မောင်းလို့ရှင်ဒေတာပေါက်နံပါတ်1ပထမဆုံးစိုးရင်ရမှာကိုယ့်ရဲ့အန်ဒီရယ်ပဲပေါ့နော်ဒီလျှက်စစ်တွေကအန်ဒီရယ်ကိုပေးမှလားတက်လိုက်တဲ့အန်ဒီရယ်ရှိမှလားရာဂိုင်နှုန်းအနေနဲ့ပြောရမယ်ဆိုလို့ရှိရင်3ညရာဂိုင်နှုန်းနီးပါပဲဒါ EV ကားအသစ်တွေကိုပြောတာပေါ့နော်အဲ့တော့ EV ကားတွေမှာအဓိကအရေးကြီးဆုံးကကျွန်တော်တို့ battery နဲ့ motor လေးเนาะဒီ battery နဲ့ motor တွေကသူတို့ထုတ်တဲ့ကဒီရေဆိုခံစနစ်တွေကတကယ်ကမ္ဘာအဆင့်မီလုံးဝအလုံးပိတ်တိစောက်ထားတယ်အမြင့်ဆုံး IP67 ကနေပြီးတော့ခုနောက်ပိုင်း IP69 ရှိတယ်ဒါကြောင့်မလို့ဒီလျှက်စစ်ကားကိုရေထဲဖြတ်မောင်းတဲ့အခါကိုယ့်ရဲ့လျှက်စစ်အန်ရည်ဒီတော်တော်လေးကိုတက်လိုက်ဖို့ဆိုတာမဖြစ်နိုင်ဘူးဒါပေမဲ့စဉ်းစားကြည့်နော်သူကတေချာတိစောက်ထားတာဒီ motor နဲ့ battery ပဲဒါပေမဲ့ဒီကြားထဲမှာ loose ဖြစ်နေတဲ့ဟာတွေရှိမယ်drive တွေရှိတယ်12 volt battery ရှိတယ်ဒါတွေရှိနေတဲ့အတွက်ဒီနေရာကနေပြီးတော့တကယ်လို့ရေဝင်သွားခဲ့တယ်ဆိုလို့ရှိရင်တော့မှဒီရဲ့စနစ်တွေကနေပြီးတော့ automatic အကုန် shut down လုပ်လိုက်တဲ့အတွက်ကို့မှာဒီလျှက်စစ်လုံးဝတက်လိုက်တဲ့အန်ရယ်တော့မရှိဘူးဒါပေမဲ့ဒီကနေပြီးတော့ရေ loose ဖြစ်ပြီးဝင်သွားတဲ့အတွက်ဒီ12 volt battery တွေပါညာတွေဖြစ်သွားတယ်ဆိုလို့ရှိရင်ဒီစနစ်ထဲကိုရေဝင်သွားတဲ့အတွက်ကွန်ပျူတာမှာ error code ပေါ်တာတို့နောက်ပြီးရင်တကား lock system ဖွင့်ပိတ် error တွေမှာဖြစ်သွားတာတို့စသည်ဖြင့်ဒီ error တွေတော့ရှိနိုင်တယ်လျှက်စစ်အန်ရယ်ကတော့လုံးဝမရှိဘူးဒါနံပါတ်1အချက်နောက်ပြီးတော့ဒီရေထဲကိုဖြတ်မောင်းတဲ့အခါကိုယ့်ရဲ့ EV ကားကစီကားထက်စားလို့ရှိရင်တော့ပို့ပြီးတော့ခံနိုင်ရရှိတယ်။ဘာကြောင့်လဲဆိုတော့စဉ်းစားကြည့်ဗျာစီကားတွေမှာဆိုရင် exhaust pipe တွေရှိတယ်နောက်ပြီးတော့လေစုပ် pipe တွေရှိတယ်ဒီကနေပြီးတော့ရေဝင်လာမဲ့အန်ရယ်ရှိတယ် EV တွေမှာအဲ့လိုမရှိဘူးလေ EV တွေမှာသူကအဓိက battery နဲ့ဒီ motor ပဲရှိတာဒါပေမဲ့သူစီမှာဟိုကွန်ပျူတာစနစ်နဲ့တွဲပြီးအလုပ်လုပ်ဖို့ဆိုတော့12 volt battery လေးတော့ပါတယ်ပေါ့နော်ဒါပေမဲ့ဒါတွေအားလုံးကသူစနစ်ကတေချာလောက်ထားတဲ့ရေဝင်မဲ့အပေါက်တွေမရှိတဲ့အတွက်ကိုစီကားထက်စားလို့ရှိရင်တော့သူကတေချာပေါက်ခံနိုင်ရရှိတယ်ဟာအဲ့ဒါဆိုလို့ရှိရင်မေးစရာရှိတယ်ဒါဆိုလို့ရှိရင်ဒီမှာငါတို့ EV ကားတွေကရေငုပ်သမောလိုပဲရေတွေ့လို့ရှိရင်ဖြတ်မောင်းလို့ရပြီလားအဲ့လိုတော့လည်းမဟုတ်ဘူးဗျနောက်ပြီးတော့ဒီ EV ကားတွေကရေအကြာကြီးရက်ထားလို့ရှိရင်ရောအဆင်ပြေလားအဲ့လိုလည်းမဟုတ်ပြန်ဘူးဗျဒါပေမဲ့တော်ယုံတန်ယုံလောက်ကတော့စီကားတက်စားလို့ရှိရင် EV ကားပို့ပြီးတော့ခံနိုင်ရင်ရှိတယ်ဒါပေမဲ့ရေအကြာကြီးဒီဟာကိုစိန်ထားတာဖြစ်မယ်နောက်ပြီးတော့ဒီဇက်တိုက်ပေါ့နော်ရေကဝုန်းနဲ့တောက်လျှောက်ဝင်နေဆိုလို့ရှိရင်တော့သူကရေငုပ်သမောမှမဟုတ်တာရေလုံးဝမလုံလေအဲ့တော့ battery နဲ့ motor ကတော့ရေဆိုမှာကိုလုံးဝအဲ့လောက်ဒီစိတ်မပူနဲ့ဒါပေမဲ့သူနဲ့ဆက်နေတဲ့ခုန12 volt battery တွေတခြားကွန်ပျူတာစနစ်တွေ wiring တွေဒီကနေပြီးတော့ဆက်ပြီးတော့ဝင်သွားတဲ့အခါကြလို့ရှိရင် error တွေဖြစ်လာနိုင်ကြီးရှိတယ်စိတ်ရက်သွားတာလည်းဖြစ်နိုင်ကြီးရှိတယ်ဒါကြောင့်မလို့ကိုကနေပြီးတော့ဒါကိုဖြတ်မောင်းမယ်ဆိုလို့ရှိရင်ကိုကားဘိန်းတဝက်အောက်လောက်ဆိုလို့ရှိရင်ကျွန်တော်ကတော့ဖြတ်မမောင်းစေချင်ဘူးရှောင်းမောင်းမှာကိုကားဒီရင်ကုန်သမောမဟုတ်ဘူးမဖြစ်မနေမလို့မောင်းရမယ်ဆိုလို့ရှိရင်တော့မောင်းလို့ရတယ်ဒါပေမဲ့ပုံမှန်လေးပဲ AC လေးပဲမောင်းသွားအရန်ဝုန်းဆိုရင်ဘာဖြစ်သွားမလဲဆိုတဲ့အခါကျတော့ဒီရေလိုင်းတွေရဲ့ wave တွေများနေပြီးတော့ကိုယ်စင်ဆာတွေကိုလာထိမယ်နောက်ပြီး wiring တွေကိုရေကိုဝင်ပတ်တယ်လို့ဖြစ်နေမဲ့အတွက်ရေထိနိုင်တဲ့အနေအထားပို့ပြီးတော့များသွားမယ်ဒါကြောင့်မမောင်းစေခြင်းဘူးဒါပေမဲ့ပုံမှန်ကားတွေထက်တော့ပို့ပြီးတော့ရှိတယ်နောက်တစ်ခုကသတိထားမှာက
ကိုယ့်ရဲ့ EV ကားက5နှစ်ကြာနေပြီဆိုလို့ရှိရင်တော့ဒီပေါ်ကလောက်ထားတဲ့ series ကလည်း expire ရှိတာ哦အဲ့တော့အဲ့ဒါတွေကိုလည်းသတိထားဖို့တော့လိုတယ်EV ကားအသစ်ဆိုလို့ရှိရင်တော့ Randy တွေရောခုနောက်ပိုင်းကားတွေဆိုလို့ရှိရင်တော့ IP 69ဒါမှမဟုတ်လို့ရှိရင်ပိုကောင်းတဲ့ဟာတွေရှိနေတဲ့အတွက်ကိုဒီတဲ့ကိုရေးဝယ်မှာစိုးရင်စရာမလိုဘူးဒါပေမဲ့ခုနကတော့ပြောသလိုကာဘာတွေတခြားဥစ္စာတွေဝါရင်းတွေကြောင့်မလို့ပဲစိုးရင်ရတာဒါတစ်ချက်နောက်တစ်ချက်ကကြတော့ဘာလဲဆိုတဲ့အခါကျတော့မမေ့နဲ့เนาะကားရဲ့ warranty stick ထဲမှာလဲဒီရေကြောင့်မလို့ရေကြီးကိုကိုကလုံးဝတက်ကြီးသွားပြီးတော့အာမခံပေးထားမျိုးမဟုတ်ဘူးဒါမှမဟုတ်ရေမြုပ်ခြင်းဒါမှမဟုတ်ရေအနက်ကြီးထဲမှာဖြတ်မောင်ခြင်းကြောင့်မလို့ဒီ battery ပင်မစနစ်တွေလျှက်စစ်စနစ်တွေပျက်စီးသွားပါက warranty ပြန်ထုတ်ပေးပေါ့နော် warranty အာမခံကအကျုံးဝင်မှုခက်ခဲတယ်ဆိုပြီးတော့ဒီလိုမျိုးရေးထားတဲ့အချက်တွေရရှိတော့မယ်အဲ့တော့ကိုကမောင်းကျင်တယ်လို့မောင်းမယ်လှုပ်ချင်တယ်လို့လှုပ်မယ်ဆော့ဆော့ပြက်ပြက်လှုပ်မယ်ဆိုတဲ့အနေအထားကတော့အဆင်မပြေဘူးဒါပေမဲ့ခုနပြောသလိုဘယ်လိုလဲဆိုတော့ဖြတ်မောင်းလို့ရှိရင်လျှက်စစ်ကားဖြစ်တဲ့အတွက်ရေထဲမှာအန်ရရှိလားဆိုတော့မရှိဘူးဒါပေမဲ့ဖြတ်မောင်းမယ်ဆိုလို့ရှိရင်တော့ဖြတ်မောင်းမယ်ဆိုလို့ရှိရင်တော့လေခုနတိရန်ဆောင်ရန်ရှောင်းရန်တွေအများကြီးရှိပါတယ်အဲ့တော့ဒါကကျွန်တော်တိတလောက်ကို sharing လုပ်ပေးတာပါကျွန်တော်ထပ်တိတဲ့ technician တွေအများကြီးရှိမယ်ဆိုတော့ယုံကြည်ပါတယ်အားလုံးလည်း EV ကားကိုရေထဲဖြတ်မောင်းလို့ရှိရင်ဘာတွေလဲဘယ်လိုရှောင်းရန်တွေတိထိုက်တာတွေကိုကျွန်တော်တို့အောက်မှာ comment မှာမျှဝေပေးသွားပါအောင်အားလုံးကျေးဇူးအများကြီးတင်ပါတယ်